ထောင်၃၈၉နှစ်ဆောင်းမုံလာဆန်၉ရက်၂၉၉၉နှစ်အောက်တိုဘာလ၂၆ရက်နေ့ညတွင်စံကြောင်းမြို့နယ်ကံမြင့်ကျောင်းတိုက်တမန်ယုံ၌ဦးမျိုးဦးတော်စန္ဒမင်းမင်းထွန်းတို့၏ဆင်းနှစ်မြောက်မင်္ဂလာနေ့တာမောင်မျိုးမြတ်ဖုန်ပိုင်ရဲ့၆နှစ်ပြည့်မွေးနေ့လို တိုက်တုံခန္တယံငါမင်္ဂလာစင်မေးအိယာစင်မေးရက်ွယ်ကန္နလိုင်းလုံမြို့နေရဲ့ဓမ္မဌာနအမတဌာနတရားလှူအားဖြင့်ကျင်းပအပ်တဲ့ဓမ္မသဘင်ဝယ်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားဟောကြားအပ်တော်ဝိပဿနာဆိုင်ရာဝဟာရမြာတရားတော်ဝိပဿနာနဲ့သက်ဆိုင်တဲ့စကားသုံးနှုန်း ဝါဒရီထုံနှုတ်ပြီးတော့တရားများဟောဖို့ကိုစဉ်းစားပါလေ။ဒီနေ့ညမှာတော့ဖြစ်ဝိပဿနာဆိုင်ရာဝေါဟာရတွေကတည်တည်တိုက်တဲ့စကလုံးတစ်လုံးဖြစ်တဲ့အဝိဇ္ဇာအကြောင်းဟောကြားနာကြရအောင်။တရားဒေသနာကိုမဟောမီမနာမီမှာရှေးဥစွာ ဒေသနာတော်ကိုဟောကြားတော်မူခဲ့တဲ့စိန်နေရသုံးလောကထွတ်တာ ရဟတ္တောရဟတ္တောလူမင်းနတ်မင်းဇမာမင်းတို့ဤဝစင်ကိုယောဝစင်ကိုယောဥဇောထုကိုဥဇောထုကိုခန္တော်မူတတ်ပါဗိထသောခန္တော်မူတတ်ပါဗိထသောရဟတ္တောရဟတ္တောတထောင်၅၀၀ကိလေသာမှ ဝေကွာရောမူတ္တပါဗိထသောအရဟတ္တောအရဟတ္တောစိတ်ကြွေရနိုင်ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတ္တပါဗိထသော အရဟတ္တောကိလေသာမံသဘုံယံကိုအောင်းတော်မူနိုင်တော်မူတတ်ပါဗိထသောအရဟတ္တောသံသရာစေကံကွက်တို့ကို
ตุเตนโนมุตตะปาเวทะโตตัมมาตัมพุทธัสสะตัมมาตัมพุทธัสสะมะผ่องมะเปียงเตยามังโกเตยามังโกเสยามะกูเสยามะกูเตยามโญญัญภิโทด้วยฤทธิ์ติเมนโนมุตตะปาเวทะโต ตัตตะปะกวะโตอิตริยะธัมมะยัตตะตีริกามะปยัตตะมีปุญจาลีเนปุญจาลีเนปิสงโนมุโตปิสงโนมุโตโทมยัสสะพะยะอา Namo namami Shikho bhai shimpaya Namo namami Kono nalong Tungma piyang piyo Mangoliyo yui Karo yujyo Leso muka Shikho bhai shimpaya อารมณ์พระရှင်ကိုရှိခိုးဘူးဆိုပါတရားဓမ္မလေးလာလိုက်စားကြတယ်တော်တော်ကောင်းများวิปัตตนาสัญญาတရားเจตนาတော်တို့ကိုနာယူကြတဲ့အချိန်ခါမှာတိဗ္ဗေတိတလူလူနဲ့မသိကြတာတွေတော်တော်များများတွေ့ရပါတယ် တရားလည်နာတွေတရားလည်အားထုတ်တယ်တရားဓမ္မစာပေတွေကိုလည်းပဲလေ့လာတယ်တိုးတော်လည်းပဲတစ်ခါတည်းမှာဘုရားတို့ဒီဝိပဿနာဆံရာတေသနာများရေတာဟောကြားကြတော့တည့်ရဲ့အဖြစ်ပါဠိစကားလုံးနဲ့ပဲရှင်းပြကြဟောပြကြတာများတော့ นายอยู่ได้ตัวนี้เลี้ยงผัดชุได้ตัวนี้มาติติจาจาตะบอมาป้องไหนน่ะดิพ่อนี่รู้ตุ่ยอ่ะแล้วมาลูกวิปัตตนาเนี่ยสั่นเนี่ยสกะลงนี่เตียนาได้คํามาจ้าနေจักสกะลงนี่บ่โบพี่တော့ติติจาจาทิติมิมิติอ๋องลูกพ่อเนี่ยตะลงสิตะลงสิห่อผู้ไส้กูတော့ဒီနေ့ညဝိสสาจ้องဟောจักน่ะจักมั้ยပါสกะลงเนี่ย ဝိဇ္ဇာဆိုတဲ့စကားလုံးရဲ့ဒိဋ္ဌိပေလေလေးဆရာတော်ဖျားကြီးကဝိဇ္ဇာကိုဒိဋ္ဌိပေဖွင့်ဆိုရှင်းပြတယ်ဒီပဏိညာမှာလွယ်လွယ်ကူကူရှင်းရှင်းလင်းလင်းသိနာလေဖို့အတွက်လင်္ကာလေးတစ်ချောင်းနဲ့ဆရာတော်ကြီးကရေးသားသွားတာရှိပါတယ်ဒါလေးမှတ်မိတယ်မှတ်သားထားတယ်ဆိုရင်လည်းပဲတော်ယူကိုဒိဋ္ဌိပေသဘောပေါက်เสียရှိတော့အလုံးမှတ်မိအောင်စုကြည့်ပါ ไม่เมสวาละไม่เมสวาละหมองจีจะหมองจีจะโมหะอวิสสาโมหะอวิสสาไม่เมสวาละไม่เมสวาละหมองจีจะหมองจีจะโมหะอวิสสาโมหะอวิสสาไม่เมสวาละไม่เมสวาละหมองจีจะ โมหะอวิสสาโมหะอวิสสาเกิดที่ว่าอวิสสาဆိုတာဘု து ကိုပြောတာလေဆိုရင်โมหะอวิสสาဆိုတာเนี่ยโมหะဆိုတာเนี่ยတိပ္ပေချင်းအတူးလို့မှတ်လိုက်โมหะကိုဥပမာအနေနဲ့ပြောကြတဲ့အချိန်ခါအဝိစ္စာကိုဥပမာပြေးကြတဲ့အချိန်ခါမှာမိုင်းမဲစွာလှ မောင်ကြီးကြာအမိုင်းမှောင်နဲ့တင်စားပြီးတော့ပြောတယ်ဝိဇ္ဇာဒီပါလေမိုင်းမှောင်ဘလောက်တောင်မှမှောင်နှုံးဆိုလို့ရှိရင်လောက်ွက်ညသကောင်းညာချိန်ခါကျဲလဲမရှိလာလဲမရှိတောအုပ်သေးမှောင်မဲတဲ့နေရာမှာရောက်တဲ့ခါမှာဘာမှမမြင်ရသလို
ลูกตาတို့ရဲ့အတိညာတ္တဝါတို့ရဲ့အတိညာကိုမိုင်းမောင်ကြစေတတ်တဲ့သဘောတရားသည်ဝိစာ Moha wisa, wai no ngengere tiyade bali sabi nyama wisa wu tepe pwende bali pwende shide, wai ni yana wai nde didi wisa, tara ni nyama jilai lo shi wai ni yana wai nde didi wisa, wai ni yan tite tira ide tepo tiya lo go. Na wendati mati tapa tite tite de tebodia rego mati tati waisa no waisa sura poino nyaki jamjin le pio neja na le neja ra mati ta lu te lu pio le waisa sura bale so ye mati ta pau mati ta le belu mati ta le so ye wendi ya tite တိထိုက်တဲ့သဘောတရားတွေကိုမသိတာသည်ဝိစာဝိနည်းယနာဝိနည်းတိဝိစာနောက်တစ်မျိုးပါဠိပညာရှင်များကအဓိပ္ပာယ်ဖွင့်ဆိုသွားကြတယ်အဝိနည်းယံဝိနည်းတိတိအဝိစာနော်မသိတဲ့မသိတိုက်တဲ့သဘောတရားတို့ကိုဝိနည်းတိသိနေတတ်တယ် သိတဲ့နာကိုမသိတာလေဝိစာမသိတဲ့နာတွေကိုသိနေတာကလေဝိစာတိစကားလေးကဘုန်းကြီးတို့ပို့ပြီးတော့ရှင်းလင်းသွားစေတို့သိနေသားပဲတမေဝါကြောင့်ပညာတွေလည်းတို့သိတယ်စာပေပညာတွေလည်းသိတယ်ဘုသူတ္တတွေလည်းရှိတယ်လူမှုရေးကျမ်းမာရေးပညာရေးအသိတွေလည်းပဲတို့ရှိနေတာပဲတို့ဝိစာကင်းနေပြီလို့ပြောလို့ရလား မရသေးဘူးမသိတာတွေမရှိဘူးလားမသိတာတွေရှိနေသေးတယ်တီးတဲ့တိထိုက်တာတွေကိုမသိတဲ့သူသည်ဘာရှိနေလဲဝိစာမသိတဲ့မသိထိုက်တာတွေကြီးပဲတိနေတဲ့သူကဘောဝိစာမရှိဘူးလားရှိတယ်တီးတဲ့နာမသိတာတွေလဲဝိစာဖြစ်တယ်လို့မသိတဲ့နာကိုတိနေတာလဲဝိစာပဲ တုတ်တန်နည်းများမှာဖော်ပြကြရကြည့်လို့ရှိရင်အဝိဇ္ဇာဆိုတာဒီတစ္ဆာ၄ပါးကိုဖုံးလွှမ်းတယ်လို့နော်တုတ်တန်ဒေသနာများမှာမြတ်စွာဘုရားဟောတဲ့အဓိပ္ပာယ်ရှိတယ်။ဘာတွေကိုဖုံးလွှမ်းနေတော့အဝိဇ္ဇာကအမိုင်းမှောင်ကြစေတယ်မသိမမြင်ဖြစ်စေတယ်ဆိုတာဒီတစ္ဆာ၄ပါးတရားပါတရားတစ္ဆာ၄ပါးတရားဒေသနာတွေကိုမသိရင်ဘုန်းကြီးတို့ ပါတရားတစ္ဆာ၄ပါးတရားဒေသနာတွေကိုမသိရင်ဘုန်းကြီးတို့ပရိသတ်မှာမရှိနေလေကဲကျန်တဲ့ပညာတွေဘယ်လောက်တတ်နေတတ်နေပေါ့ဘွဲ့ဒီဂရီတွေဘယ်လောက်ရှိနေရှိနေနော်ဝိဇ္ဇာကင်းလားဝိဇ္ဇာရှိလားရှိနေတာပဲကိုယ်တဏ္ဍာမှာရှိနေတဲ့အဝိဇ္ဇာဘုန်းကြီးတို့ရှိရင်လည်းပဲရှိမှန်းသိရရှိနေရင်လည်းပဲရှိနေမှန်းသိနေတော့မှရှိနေမှန်းသိနေရင်လည်းပဲအဲ့ဒါတရားဖြစ်နေတာပဲ မသိပြဏနာသုတ်တံမှာနိဗ္ဗာန်တရားများရှုပွားတဲ့ပိုင်ခန်းဘုန်းကြီးတို့လေ့လာကြည့်လိုက်တဲ့အခါကျတော့အော်အဝိဇ္ဇာရှိနေပါလားလို့ကိုယ်မှမသိနားမလည်မှုတွေရှိနေတယ်လို့ပြန်နှလုံးသွင်းဆင်ခြင်နေရင်လေတရားမဖြစ်ဘူးလားဖြစ်ပါပါဘုရားအဲ့တော့မသိတာကိုမသိဘူးလို့သိနေဖို့အရေးကြီးတယ်ဝိဇ္ဇာနော်နောက်တစ်ချက်ပြောခြင်းနာကအဝိဇ္ဇာဖုံးလွှမ်းမှု မသိမှုဆိုတဲ့နေရာမှာငါမျိုးသောမသိခြင်းတို့ကိုဘုရားဒီကထာပြောခြင်းတာအဲ့တော့တခုစီတခုစီကိုဘုရားတေချာလင်္ကာလေးနဲ့ရေးသားထားတာရှိတယ်အလုံးမှတ်မိအောင်ဆိုကြည့်မယ်ကမ္မတက္ကတံညံဝိဇ္ဇာဖုံထဝိဇ္ဇာကမ္မတက္ကတံ ညာဝိဇ္ဇာဖုံတာအဝိဇ္ဇာ
kama dakada nyam waisa phauna waisa kama dakada nyam pinya ko phong lwan da da ti le awaisa kama dakada nyam ta ma sai ne sagalong ma kama dakada nyam so ra ti kan ne kan chu ko ti de ba ne ba wo ti Kane kanjo goti mine nyandi kama takata nyampinya Waisa sura nyanye sajin be sura kama takata nyanggo lebe Mati bu mishi bu kan kanjo go mati nam lebu Kau na lo yin kanjo pshite ma kau na lo yin ma kanjo pshite Ku kanjo yani radi kau na re piuke lo ku ma kanjo yani radi ma kau na re piuke lo lo ခွဲချာနားလေတဲ့အတိညာကင်းမဲ့နေရင်လေပါရှိနေရင်လေဝိဇာဝိဇာရှိတဲ့သူအဲ့ဒီကံကံကျိုးမှာမရှိမလင့်ဖြစ်နေတတ်တယ်။အာတို့ကောင်းတာလုပ်ရသားနဲ့မကောင်းတာတွေဖြစ်နေပါလားဟိုမှာမကောင်းတာလုပ်တဲ့သူတွေကြီးပွားတိုးတက်နေတယ်။အာတို့လည်းမကောင်းတာလုံးမပဲဆိုပြီးတော့လွဲချော်မှုတွေတွန်းပို့နေတာဝိဇာ။ အဲ့လိုမလွဲရအောင်ဘုန်းကြီးတို့သိထားမယ်ဝိဇ္ဇာဖုံးလွှမ်းနိုင်ရင်ဗာညာမရှိဘူးလေကာမတက္ကတာတာမာဒိဋ္ဌိဉာဏ်ပညာကံနဲ့ကံကြိုးကိုခွဲခြားနားလေတဲ့အသိဉာဏ်ဒါပေမဲ့ဗုဒ္ဓဘာသာဝင်တွေကကံကောင်းတယ်သူအပြည့်ဘုန်းကြီးတို့မြန်မာနိုင်ငံရှိကြတဲ့ဗုဒ္ဓဘာသာဝင်တော်တော်စင်တွေကမိဘဆရာသမားတွေရဲ့ကျေးဇူးနဲ့ငယ်လေးတွေကတည်ကြောင်းနေသိနေကြ ဘုန်းငယ်စင်တွေကမိဘတွေကသင်ကြားပေးတယ်ဆရာသမားတွေကသင်ကြားပေးတယ်သူများတဲ့မတတ်နဲ့သူများဥစ္စာမခိုးနဲ့မလိမ်မညာနဲ့သင်မပေးဘူးလားမပေးပါဘူးခင်ဗျာဒါတွေကအကုသိုလ်အဲ့ဒီမကောင်းမှုအကုသိုလ်တွေပြုလို့ရှိရင်မကောင်းကျိုးတွေရမယ်ပေငရဲကြလိမ့်မယ်မပြောတာဟုတ်လား ကဲမိဘဆရာသမားတွေပြောတာတော့ဟုတ်ငယ်ငယ်လေးတည်းကနေပြီးတော့ဒီအကြောင်းလေးတွေသိပြီးတော့နားထဲမှာရှိနေကြတယ်ဒါနာကောင်းမှုကိုပြုရမယ်သီလကောင်းမှုတွေပြုရမယ်ဘာဝနာကောင်းမှုတွေပြုရမယ်ကုသိုလ်ကောင်းမှုကိုပြုဖို့လေသင်မပေးဘူးလားသင်ပေးပါဗျာကဲမိဘဆရာသမားတွေရဲ့တွန်သင်ဆုံးမမှုနဲ့ဘုန်းကြီးတို့ဒီမှာအသိဉာဏ်လေးတွေရနေကြတော့အဝိဇ္ဇာဖုံးလွှမ်းမှုတစ်ချက် လောကိမှုရတယ်ပေါ့မန္တကပြောရင်အဝိဇ္ဇာသည်၅နေရာ၅မျိုးဝိဇ္ဇာထထဖုံးလွှမ်းတဲ့နေရာဘုန်းကြီးတို့နောက်ဆုံးဝိဇ္ဇာကင်းသွားလို့ရှိရင်မဉ္ဇဏ်ပုံညာဆိုတာရောက်တယ်ပရတ္တမရတ္တဖို့တန်အောင်ရောက်ဖို့အတွက်ဆိုလို့ရှိရင်အဝိဇ္ဇာအစင်းစင်ထထကိုကျော်ဖြတ်သွားရမယ်မှန်ပါဗျာဘုရားဇင်ကနေပြီးတော့သောတာပန်ဖြစ်ဖို့သောတာပန်ကနေတက္ကတာကံဖြစ်ဖို့ နာဂံကနေပြီးတော့ယဟနာဖြစ်ဖို့အစင်းစင်တက်လန်းနိုင်ဖို့ဆိုလို့ရှိရင်တို့ပုဂ္ဂိုလ်တွေသည်ဘာတွေပယ်သွားရမှာလဲလို့ပြောရင်အဝိဇ္ဇာဘာပယ်ရမှာအဝိဇ္ဇာပါဗျာကဲခုငငယ်တဲ့ကနေပြီးတော့မိဘဆရာသမားရဲ့ကျေးဇူးနဲ့တရားဓမ္မတွေလေ့လာဖတ်ရှုမှတ်သားတဲ့ကျေးဇူးနဲ့ဘုန်းကြီးတို့မှာကမ္မတက္ကတာဉာဏ်ပညာရှိတော့အဝိဇ္ဇာတစ်ထစ်တစ်ဆင့်မကင်းဘူးလားမကင်းပါဘူးခင်ဗျ
le soji yao yonan napsia matida pongda awaiza yonan napsia matida pongda awaiza yonan napsia matida Pauna waiza Pamati le Yodhya ne nandiya Yodhya na bangu mati da le Waiza be Ketua Sen-sen ni ne Poyino berita ku Naiba maya au Pai pong ni le po Naiba ngode lanya le Sen-sen tua jare Langkai ma Patama de sen Kamata kata Tamadidi nyambi nya
Dudia desin di de yon nanggo tina lere pinya. Patiyam. Yon nanggo tina leyam. Hado boda mana weni pshita kangkong ne kudo akudo re do tine jare kamu de le piu ne jare. Malay manya makho makwe mata mapsya bene akudo re re do shau ne jara kangkong ne sobira. Pertama desa awiza nenek bapa kinsin ni rane be cina ni de duri memiau lah. Ke ay lau ne bisong mila, bisong ni bu de lau ne awiza ngapa ino berita ku jawabnya kau ma bi deu. Dudia desa telan ya maka bati ya male soye jau ne nangoti ya, bati ya me. Ke jau ne nangoti bu. Tiang mesra bahamnya kekelu le, tiga dua ji koma si ni dah le, yau nena. Lurain lurain tak dua orang mah bahsi. Tapi dia tu mana cerai lusi ngadu tu bapak kau tak dua yau jamai mesra si lah. Si bu bahsi ni le. Si ni le tu bapak dia le kau ti awal lula ye, wisa kenwar. No. Wajah kaya orang lupa wajah di sentuh juga bosona. Nale lu sih luar de. Ku kosih ni de zaman wa panai panci. Kaisih ni de yang ni nanggo dah yau bah dahangan nama lu tiye le. Wajah ku mepenai ngula. Penai de. Tayo dan nalo ti lalu sih ku nyama aliyau ni dole kuen labi ti nyama lini puen lai. Mati lo si emau ni mana niya dalobe, emai cai teh mana niya dalobe. Bahama mati, bahama mami. Satu awan ni luai curi, si ni dek bua. Wajah caca bayfungkan niya dek bua kan ni bila. Tinya lini wenyi tese ma, kangkang jugo tina le aw lila. Tese bago tina le, kangkang jugo tina le ya me. Ne sema badiya me yone nango tiya me Mashita tivo la shita tivo Kata chama lai jivo la khana ma jivo Ha yone tiyaon so vira Ko weyi shaziya lo la Nanganyare bari dwa vira pinya timo alo di la Pama shi Khanda ma shi ni re yong nanggo ti de pinya di khanda ma piyan li la de pinya be. Ata khanda khanda pohinya yogi di ko tiya piyata kha piyo re. Tiya tuk de sura samho bhu ko chonggo ko tiyaan louta ko khanda chonggo ko tiyaan li la de pinya. Na pinya ma pohinya pinya re miyo miyo tenya re ata pinya re li la sivu ni cha re. Ho pinya ka pinya re be tenya cha re khanda tuin pe ko Lila de pinya amneula. Ane re. Wipadana ga. Abiyembe ko jira la. Duembe jira. Duembe ma shi ne re. Chione. Na. Pane ba. Ke teke shira lewe. Yone name shi de. Teke tiya ma le. Pane ba tiya. Yone name tiya. Hoyino. Jesus shen. Dama duta siya lo pya ya. Dama nupadana tripta ni ne. เดียบยาตาโรพอยนู่เลยไอ้นี่เนี่ยเป็นเสบียโรยกิริเดียบยาบาลีที่ได้ไม่ติดจ้าบีที่ยูนันจอมโยจันสุสุลุชิยูนันนังกุติบุตรลุยเชื่อเลยมาท้าบุตรลุบาลีสุยาอังกุเนสัยยาโกเรมาโบยาโยลุชิว โกเนสัยยาโกเรมาโบยาโยโลชิวโกเนสัยยาโกเรมาโบยาโยโลชิวโกเนสัสสนิยยุติยาโกเรมาโบนิยยุติยาโกมาทิชานิย Yaudaya Ke kone say dobshye lurain lurain Mati ula Koye say
ဘယ်ဟာကိုခေါ်တော့သဘင်ပြားကနေပြီးတော့ခြေပြားတိုင်အောင်တလံမြတော့ဒီကိုကောင်းမရှိဘူးလားရှိပါရဲ့ခင်ဗျာမြင်လိုက်မမြင်ရဘူးလားမြင်ပါရဲ့ခင်ဗျာထီလို့ဂိုင်လို့လည်းမရဘူးလားမရပါဘူးခင်ဗျာထီလို့ဂိုင်လို့ရတယ်မြင်ရတယ်ဆိုတာဒီကိုလားယုတ်လားယုတ်ပါဘူးခင်ဗျာဟာကိုခုပဲခေါ်ကြည့်ကြလိုက်တယ်ကိုနဲ့ဆက်ရ ကိုယ်မှာယုတ်လားကိုပဲခေါ်ကြည့်ကြလိုက်တယ်ကိုနဲ့ဆက်ရကိုယ်ထဲမှာဆိုတဲ့နေရာမှာသဘင်များနေပြီးတော့ခြေပြားတိုင်အောင်တလံများတော့ဒီကိုကောင်းကြီးလို့မပြောဘူးလားပြောပါဘူးခင်ဗျာကဲမြင်နေရတဲ့ဒီကိုကောင်းကြီးဆိုတော့ကိုလားယုတ်လားကိုပါဘူးခင်ဗျာဒါကိုပဲရှိသေးတယ်နော်ယုတ်ဆိုတာဒီကိုနဲ့ဆက်ဆက်နေတယ်ကိုမှာဖြစ်တယ်ကိုမှာပေါ်နေတယ်ကဲကိုနဲ့ဆက်ဆက်တယ်ဆိုတာကိုနဲ့ကင
ကိုမှာဖြစ်တယ်ကိုမှာပေါ်တယ်ဆိုတော့ဘာရှိတော့အခုတိတာဆုံးဘုန်းကြီးတို့အခုစံကားမနဲ့မနေ့နဲ့ဆယ်လာတမတင်ပြင်ခွေကျုံထိုင်ပြီးတော့နေလိုက်ကြတော့ခန္ဓာကိုယ်အောက်ပိုင်းမှာပူလာတင်းလာတာမရှိဘူးလားတမဖြစ်တာကိုမှာဖြစ်တာကဲပူတဲ့တင်းတဲ့သဘောတရားဒီကိုလားယုတ်လားစဉ်းစားနော်ခုဖြစ်နေတဲ့ခန္ဓာကိုယ်အဲ့ဒီမှာဆက်နွယ်ပြီးတော့ပေါ်လာတဲ့ ตบเตียกูชื่อนี่แหละดีโกกองนี้พอมาขึ้นนี่แหละโกกองนี้ก็พ่อยิงอ่ะตะมายกหลุบย่อดาล่ะตบเตียก็ยกหลุบย่อดาล่ะตบเตียก็ย้อนนี่ล่ะเนาะแกกูพอมาปูนี่เลยสุดะตบเตียที่บาเตียกูเตียครับกูติ้นญองนี่เลยสุดะที่บาเตียครับครับพี่เนาะกูเนี่ยสัตว์หยากูเด้มาปอหยายกหลุบชู แกโกได้มาปอหยาชุสระที่เจียนเปี่ยนซုံးเผ่นเจ็ดไปแล้วเปล่าไปไล่ตาครับตบเตียนี่บ่อยนี่ปูได้เอ้ได้ญาณได้ไก่ได้นาได้ท้องได้จินได้สุบิแล้วตะคุสิตะคุสิเปล่าเองกုံมาครับกုံได้มุบาไม่ปอล่ะปอล่ะบาไม่ผิดล่ะผิดล่ะบาตบเตียยกตบเตียไอ้ปูเลยสุดะตบเตียนี้ก็ไปเปลี่ยนจิปูได้ตบเตียนี้ก็ยอกจ้ามาไม่มาบาโลคွဲโลยะล่ะ แกดาอัตถ์จี้เดอัตถ์เงยเดหลุเปียวโลยะชูเดเม้เดก็ต่ําหมดโลยะล่ะไม่ได้ป้อเดสร้าก็ရှိล่ะไม่ရှိครับไม่ရှိหูกองเทเลไม่ရှိปုံมันตระนเลไม่ရှိเนาะယောက်จ้าไม้มาไม่หอบูงาตุตะบ้าโลเลยเปียวโลสุโลต้องน้องโลต่ําหมดโลไม่อยากบูตะบาวะตบอเตียบามาผิดนี่ล่ะเลยกูมาผิดนี่ตัดเดตบอเตียที่ ยุติยากูมาผิดถ่าบาเตยยุติยาน้าเลยเนาะแกไอ้ตบเตยนี่กูไม่ตีอ๋อพ้องนี่ล่ะดิบดุพ้องไม่ใช่ครับอวิชชาพ้องนี่ดิอวิชชาพ้องน่ะတော့ไม่เห็นมูหม่องเนี่ยบ่อยนี่เนาะเญลงบลอกกองๆเห็นล่ะเห็นครับอ่าอลิงอย่างนี้โทไล่ละเนตัมมีเลยโทไล่มาเลียสิมีเลยพ้นไล่มาพยองไหนนี่หี่ไล่တော့มาบ่เห็นเนาะเห็นอ่ะดิตะโลหมดล่ะ แกอู้ရှင်းပြလိုက်တော့မှနည်းနည်းရေးရေးလေးမြင်လာတဲ့ကိုပေါ်မှာဖြစ်နေတတ်တဲ့တဘာဝတွေသည်ဗာတရားယုတ်တရားဆိုစိတ်နဲ့ဆက်ရာစိတ်နဲ့ဆက်ရာစိတ်ထဲမှာစိတ်ထဲမှာပေါ်ရာနံလို့ရှူပေါ်ရာနံလို့ရှူစိတ်နဲ့ဆက်ရာစိတ်နဲ့ဆက်ရာစိတ်ထဲမှာစိတ်ထဲမှာပေါ်ရာနံလို့ရှူ စိတ်နဲ့ဆက်ရာစိတ်နဲ့ဆက်ရာစိတ်ထဲမှာစိတ်ထဲမှာပေါ်ရာနံလို့ရှူပေါ်ရာနံလို့ရှူစိတ်နဲ့ဆက်ဆက်မဲ့စိတ်ထဲမှာဖြစ်မဲ့စိတ်ထဲမှာပေါ်နေမဲ့ဆိုရင်နန္တရားစိတ်မှာဖြစ်တာဗာတရားကဲပိုသေးကြတော့အောင်မေးလိုက်အောင်မေးကိုမှာဖြစ်တာဗာတရားကိုမှာဖြစ်တာစိတ်မှာဖြစ်တာ ကဲစိတ်မှာဘာတွေလာဖြစ်တော့စိတ်ကခံစားတယ်မရှိဘူးလားရှိပါရဲ့ဗျာသိတယ်မဖြစ်ဘူးလားဖြစ်ပါရဲ့ဗျာနော်တစုံတစ်ခုကိုသိနေတာလေစိတ်မှာဖြစ်တာခံစားနေရတာလေစိတ်မှာဖြစ်တာအောင့်မေ့တရိယတန်းတာနေတယ်ဆိုတာလေစိတ်မှာဖြစ်တာစိတ်မှာဖြစ်တဲ့သဘာဝသဘောမှန်သမျှကိုဗာတရားလို့မှတ် ไอ้ไอ้တော့ဘုန်းကြီးတို့ခုနကပူတဲ့သဘောတရားလေးကိုမှဖြစ်တော့
ปุเรสรณะนี้ก็ตีไล่ได้อติเสยเลยอติเลยဖြစ်တယ်အဲ့ဒီအတိဒီဗတရားအတိဒီနန္တရားပူရာကယုတ်ပူမှန်တိတာနော်အပြောနဲ့နေမဟုတ်ဘူးနော်တကယ်ညာနဲ့သိနေရကိုယ်ခန္ဓာဖြစ်စဉ်ခန္ဓာမှာဖြစ်နေတဲ့သဘာဝကိုတဲ့ညာရှင်ကကြည်နိုင်ရင် ခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့ယုံနံသဘာဝတွေကိုမြင်နေရင်လေအဝိဇ္ဇာတလှမ်းကိုကြော်နိုင်နေတဆင့်ကြော်သွားပြန်ပြီကံကံကြိုးကိုတိတာကတဆင့်မှာဒုတိယတဆင့်ကဘာကိုတိယုံနဲ့နံကိုတိတာကတဆင့်မှာနောက်တစ်ခါဆိုចောင်းကြိုးပတိစ္ဆာចောင်းကြိုးပတိစ္ဆာမတိတာ ဖုံနာအဝိဇ္ဇာဖုံနာအဝိဇ္ဇာចောင်းကျိုးပတိစ္ဆာចောင်းကျိုးပတိစ္ဆာမတိတာဖုံနာအဝိဇ္ဇာဖုံနာအဝိဇ္ဇာចောင်းကျိုးပတိစ္ဆာចောင်းကျိုးပတိစ္ဆာမတိတာမတိတာဖုံနာအဝိဇ္ဇာဖုံနာအဝိဇ္ဇာចောင်းရဲ့ကျိုးရဲ့ဆိုတဲ့ចောင်းကျိုးဆက်ဆက်မှုဆက်နွယ်မှုပတိစ္ဆာ သမုပ္ပါကိုမတိတာလေဘယ်သူလဲအဝိဇ္ဇာပဋိစ္စသမုပ္ပါဆိုတာဒီចောင်းကျိုးဆက်နွယ်မှုចောင်းတဲ့အကျိုးဆက်ဆက်ပုံကိုပေါ်တုတ်ပြတဲ့တရားဒေသနာចောင်းကျိုးကိုဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့ဒေသနာတိုင်းမှာအမြဲတမ်းပါတယ်ចောင်းတဲ့အကျိုးမလွတ်ဘူး เจ้าจูพอจัดได้เจตนาญาณจี้ไล่รู้สิปะทันเจตนาก็เลยเป้บาเนี่ยบาฮ้อเจ้าเนี่ยจูเป้ปฏิสัตตมุปปัตสรแล้วเป้บาเนี่ยบาเจ้าเนี่ยจูครับเจ้าเนี่ยจูเป้เมตติโพธิ์สรแล้วเป้บาเลยเจ้าเนี่ยจูเป้ไอ้หลุเจ้าจูเส้นหน่วยหมู่ฤกูไม่ติมันเมียนพ้องน่ะก็เลย တလောက်တိတိထားမယ်အဝိဇ္ဇာဆိုလို့ရှိရင်အော်အဝိဇ္ဇာကအကြောင်းကျိုးတရားတွေကိုအကြောင်းကျိုးဆက်နွယ်မှုတွေကိုမသိအောင်မမြင်အောင်ဖုံးလွှမ်းတတ်တယ်လို့နားလည်ထားနော်တတိယတစ်ဆင့်ဘာကိုမသိလဲအကြောင်းနဲ့ကျိုးကဲပရိစ္ဆာသမုပ္ပါဒေသနာဆက်ဝိုင်းမှာကြီးလိုက်ပေါ့အလုံးလိုလိုယောဂီတိုင်းဘုန်းကြီးတို့တရားဓမ္မလေးလာသူတိုင်း ရစီတဲ့မြင်နေကြတယ်နှုတ်ကရနေကြတယ်ဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိဇ္ဇာကြောင့်ပါဖြစ်တယ်သင်္ခါရကြောင့်ပါဖြစ်တယ်ကဲအဲ့တော့ဒီဒေသနာမှာလေးလံကြည့်ရင်မြတ်စွာဘုရားဘယ်ကစဟောလိုက်တော့ဝိဇ္ဇာကစဝိဇ္ဇာကြောင့်သင်္ခါရအဲ့တော့ဝိဇ္ဇာကအကြောင်းသင်္ခါရက တေခါရပစ္စယဝိညာဉ်ဆိုတော့သင်္ခါရကအကြောင်းဝိညာဉ်ကအကျိုးပါဘုရားဟုတ်ပြီနော်ကဲဒီလိုဆိုလို့ရှိရင်အဝိဇ္ဇာကအကြောင်းမရှိဘဲနဲ့ဖြစ်တာလားမဟုတ်ပါဘူးဝိဇ္ဇာရဲ့အကြောင်းရှိရမယ်ဒါပေမဲ့ဒီဒေသနာမှာအဝိဇ္ဇာသည်ဘာကြောင့်ဖြစ်တယ်လို့ပြထားတာဘာရဲ့လားမဟုတ်ပါဘူးနော်ဘုန်းကြီးတို့အဝိဇ္ဇာကြောင့်လေ့လာကြည့်လိုက်တော့ ကဲဝိဇ္ဇာရဲ့အကြောင်းတရားကိုမသိတဲ့သူတွေတော့များတယ်။သိနေကြတာကဝိဇ္ဇာပစ္စယသင်္ခါရဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်။ဒီလိုဆိုလို့ရှိရင်အဝိဇ္ဇာကောဘယ်သူကြောင့်ဖြစ်တာလဲ။မေးစရာမလိုဘူးလား။ဝိဇ္ဇာဘယ်သူကြောင့်ဖြစ်တယ်လဲ။နော်ဝိဇ္ဇာသည်ဘာကြောင့်ဖြစ်တယ်လဲဆိုလို့ရှိရင်ဝိဇ္ဇာရဲ့အကြောင်းတရားကအတဝလို့မှတ်ထား။အတဝတရား ပါတရားကဲအသောခရံဝံဝတုနိဗ္ဗာန်ရောက်ကြောင်းအသောတရားတို့ရဲ့ကုံရခန်းရနိဗ္ဗာန်ရောက်ကြောင်းဖြစ်ပါစေဆိုမတောင်းလားအသောတရားတို့ရဲ့ကုံရခန်းရနိဗ္ဗာန်လို့မပြောဘူးလားအေးအဲ့ဒီမှာပြောနေကြတဲ့အသောတရားဆိုတာဒီဝိဇ္ဇာရဲ့ဖြစ်ကြောင်းပဲဝိဇ္ဇာဒီမေကနေဖြစ်လာတော့အသောတရားတွေကြောင်း ဖြစ်လာပါတယ်ကာမသဝဘဝသဝဒိဋ္ဌာသဝအဝိဇ္ဇာသဝဘယ်နှမျိုးကာမသဝကာမဂုဏ်လေးဘဝသဝက
bawa bawa madam memuri. Tidak tawa nga ayu suai sa suai lam huri. Waisa tawa nga mati nam lem huri. Atau dia liba jauh baca lare. Waisa. Atau ana tamu bara waisa sa. Oda di lo poino ngengeng lire nga ko mula dan ngengeng sari jet heu ga. Ya jare ko ini uzeni meji lai kong di re. Waisa benga sari benga chile. Baca waisa chita le solusi. Atau dia do jauh pelare. Pada jare jauh. Atau dia kama tawa. Bawa tawa. Data tawa. Waisa tawa. Penem yu. Takadili jalo shi voino di waisa sore zakalonga. Tacha zakaloni ne yo no tuesa biro. Tone pali domia. Pali zakalomia le shi di. Uma shi akup yolai de waisa to wabo. Takadili amazalo shi a waisa tan yo zin. Waisa ga waisa yoga. Waisa ni warana. Kadilo waisa ne dwe dwe bido da chan zakalong ni dwe fe to na di lebe pali miama kana kana po ino dwe ya waisa to wazura baro dong a to wazura jam mi swa to na a de di ye yen ne dulo a to wa jam mi swa to mo na de di ye di ye di tong tong du de go pa je se lo mu ye se re swa ta di mi shi u la ဝိသေတဲ့အစွမ်းသတ္တိရှိလို့အတဝါကဲအဲ့တော့ကာမတဝဆိုတော့တတ္တဝါတွေကိုကာမဂုဏ်တွေနဲ့ယင်မှုနေစီလို့ပါခေါ်လေကာမတဝါကဲအခုပိုင်းဆိုင်တဲ့ကာမဝတ္ထုအစုစုကာမဂုဏ်ပစ္စည်း၃ဆောင်စိတ်ရှိရတနာအိုးအိမ်လုပ်ငန်းနှစ်သက်ရနှစ်သက်ရသဘောကျရသဘောကျရဒီမှာဘုန်းကြီးတို့ယင်မှုမှုတွေမရှိဘူးလားရှိပါပါဘာမှမသိမမြင်တော့တယ်လို့ပဲဒီပေါ်မှာပဲတက်မဲ့ဆွဲလန်း ပါမမသိမမြင်တော့တယ်လို့ပဲဒီပေါ်မှာပဲတက်မဲ့ဆွဲလန်းချစ်ခင်ပြီးတော့ကာမဂုဏ်တွေနဲ့မူးယစ်နေတဲ့သဘောမျိုးလို့ပါခေါ်တော့ကာမတဝဘဝတွေမှာယင်မူးနေလို့ပါခေါ်မယ်ဘဝတဝမျိုးမျိုးဖုံဖုံသောဘဝတွေအတွင်းမှာလူဘဝရရင်လည်းလူဘဝမှာကျေနပ်နေတဲ့နတ်ဖြစ်ရင်လည်းနတ်ဘဝမှာကျေနပ်နေတယ်ရောက်ရရောက်ရဘဝတရိစ္ဆာန်ဖြစ်ရင်တော့ တရိစ္ဆာန်ဘဝမှာကျေနပ်နေတတ်တဲ့ယင်မှုနေတတ်တဲ့ကိုယ်ကိုယ်ဟုတ်ထင်အကောင်းထင်ပြီးတော့တွေ့တန်ချစ်ခင်ယင်မှုနေတာအတဝပဲကာမတဝဘဝတဝဒိဋ္ဌာတဝဆိုတာကအယူဝါဒလွဲမှားနေတဲ့ယင်မှုနေတယ်ကိုယ်ယူအဆကိုယ်အမှန်ဆုံးထင်ပြီးတော့ငါထင်တာမှမှန်တယ်သူများပြောတာအကုန်လွဲ့မှားကြီးပဲလာမပြောနဲ့ငါသိပြီးသားငါသိတယ်ငါတတ်တယ်ဆိုပြီးတော့ဖြစ်နေတာသိ ဒိဋ္ဌာတဝတကယ်မသိနာမလည်မှုနဲ့ယင်မှုနေတာကအဝိဇ္ဇာတဝဒီလေးမျိုးဒီပါဖြစ်ကြောင်းလေအဝိဇ္ဇာဖြစ်ကြောင်းမှာဝိဇ္ဇာတွေဖြစ်လာတယ်ဖြစ်လာတယ်ဆိုတာဒီဒီအကြောင်းလေးချက်ကြောင့်ယင်မှုမှုကာမတဝဘဝတဝဒိဋ္ဌာတဝဝိဇ္ဇာတဝနောက်တစ်ခါဘုန်းကြီးတို့ကြည့်လိုက်မယ်ဆိုလို့ရှိရင်စံမဲ့ဖို့စရှိတဲ့ကောင်းတဲ့ကုသိုလ်တွေ ကောင်းမြတ်တဲ့စိတ်နေစိတ်ထားတွေကောင်းမြတ်တဲ့ဇန်တရားမတရားဖို့တရားတွေကိုမဖြစ်စေတတ်တာသည်နိဝရဏစံမဲ့ဖို့တရားတွေကိုတားမြစ်ပိတ်ပင်တဲ့နိဝရဏသူ့နဲ့လဲတွဲပြီးတော့အဝိဇ္ဇာနိဝရဏနိဝရဏတရားထဲမှာလဲပဲအဝိဇ္ဇာမပါဘူးလားပါပါပဲကဲနိဝရဏရှိနေတဲ့သူသည်ဇန်တရားမတရားဖို့တရားတွေရသေးလား ကောင်းမြတ်တဲ့ကုသိုလ်စိတ်တွေဖြစ်ခွင့်ရသေးလားအဲအဲ့ဒါကြောင့်မို့လို့သူထဲ့ရပြီးတော့ဝိဇ္ဇာနိဝရဏเนาะနောက်တစ်ခါအဝိဇ္ဇောကဝိဇ္ဇောကဆိုတာဘုန်းကြီးတို့ဩကဆိုတာတန္တရာဝေဩကသူတို့သုံးကြတဲ့စကားရှိဩပင်လည်းပဲထွက်သွားပြီဆိုလို့ရှိရင်ဘယ်လဲဝါနာမှာတဝဲလေလေလှဲ့နေတဲ့ရေဝဲမရှိဘူးလား ကတိဝဲကတော့တဲ့တချို့လေတွေဝင်သွားသင်းမိုးတွေဝင်သွားတယ်ဆိုလို့ရှိရင်ထွက်လို့မရယုံလို့မရချာချာလေပြီးတော့အဲ့ဒီနင်းမြုပ်သွားတယ်လေပတ်ပြီးတော့နင်းမြုပ်စေတတ်တဲ့သဘောတရားလေးရှိတာမို့လို့အဝိဇ္ဇာကိုဩကနဲ့ထပ်တူပြုတင်စားပြီးတော့ပြောတဲ့အဝိဇ္ဇောက
tan dia re ma lepat si dale wiza. Tan dia re ma baji si le lepat si le debabi debat debabi debuat debuabi debuat kudibuat kani namuat namuat kani namuat mele ni ulah. Ke jing jing po ino lupa na jing pike de lup yolo ya. Napa na jing pike de lup yolo ya. Katri san le ma pike ulah. Ngaye le ma jia ulah. ສົງແກ່ບີບົວບ້ອງສົງຈင်းແລແກ່ບີတော့ສົງແລແກ່ບີແມ່ລູເລນີປັດນີລູກໍບໍ່ປີໄດ້ຫູດີແລປັດຫມູ່ດີແນ່ອຕູບາພິດນີໂຕນິມຍົກຫມູ່ດີແລພິດນີຈາຕັນຍາແລມາເບນິມໍນີຈາດີນິມຍົກນີຈາດີດາຈົ່ງຫມູ່ລູອະໄວຊໍກາອໍການິດ້ວຍຖ້າດີນັດຕະຄະອະໄວຊາຍໍກະສໍດາຊິດີແລຍໍກະສໍດາກະຊິນຊັດ ဖွဲ့ဆက်ချီနောင်တတ်တာသည်ယောဂပါတန်ရောစင်နဲ့လည်းတူတယ်ပေါ့ဝိဇ္ဇာတန်ရောစင်အလွယ်ဆုံးဘုန်းကြီးတို့တန်ရောစင်ဆိုတာကိုအများနာလည်ထားတာကျိုးလို့ပြောတယ်တန်ရောစင်ကျိုးပါကျိုးလေမခိုင်ဘူးလားမခိုင်ဆုံးဖြစ်တဲ့တန်ရောစင်ကျိုးအရာဝတ္ထုနှစ်ခုကိုဒီတစ်ခုနဲ့ဒီတစ်ခုတခြားစီမဖြစ်သောအမြဲတမ်းပူကတ်ရှင်တွဲနေအောင် ฉีหนองตัดเดจูเนอุปมาไปပြီးတော့တန်ရောစင်ကိုကျိုးလို့ပြောတယ်အဲ့တန်ရောစင်ကျိုးအဝိဇ္ဇာတန်ရောစင်ကလည်းပဲဘုန်းကြီးတို့ပြိဿတ်ကိုတန်တရားတွေကနေမထွက်ရအောင်ฉีหนองနာတယ်ဘယ်မထွက်ရလဲတန်တရားတွေကမထွက်ရအောင်ฉีหนองနာတာလဲအဝိဇ္ဇာနောက်အဝိဇ္ဇာရဲ့အစွမ်းတတိတွေ တန္တရာနဲ့အမထွက်ရအောင်ခြေနောင်နာတာလဲအဝိဇ္ဇာတန္တရာဝဲကြီးရဲ့ထဲမှာနင်းမြုပ်နေအောင်ခြာလက်ပတ်လေနေအောင်လုံးစွမ်းနိုင်တာလဲအဝိဇ္ဇာဘယ်လိုမှလားကဲခေါ်ဒီတန္တရာထဲမှာပဲယင်မူးနေအောင်လို့ဘဝတွေထဲမှာပဲယင်မူးနေအောင်လို့မူးရစ်စေတာလဲအဝိဇ္ဇာ ကတိဝိဇ္ဇာသာရှိနေလို့ရှိရင်ဒီတတ္တဝါတွေမှာကောင်းဖို့မြင်သေးလားမြင်ပါဘူးဗျာညဇာဘုရားရှင်ကိုရောင်မြတ်ကြီးကိုရိုင်းဘုရားပြည့်တဲ့အချိန်ပြန်သုံးသတ်တဲ့ဩဒီဝိဇ္ဇာရှိတဲ့ဝိဇ္ဇာကိုမပယ်နိုင်သေးတဲ့ကာလတစ်လျှောက်လုံးငါမှာစုံကြီးစံကြီးနဲ့ဘဝပေါင်းများစွာကျင်လည်ပြီးတော့ဒုက္ခတွေထပ်ခဲ့ရတယ်ဇာတိပိဇာတိနော်ဒုက္ခပေါင်းစုံတွေ့ကြုံခဲ့ရတာကအဝိဇ္ဇာကြ
Jang dia jo dia di tinsha siya dana jang jo perisa kuma miyaule awisa ga pone. No pa ya jiji bene ya jiji. Jang dia mana miya di jo dia di gopsi posire. Jo dia di chilala along di jang jang pide. Jang jo kena chila. Ke babe chila jang shilo piya la jibe jang shilo ba bola le. Jo bola re, jo dia di bega ne cikana le, jang dia di gane cikane, pula lagain jude wara di jang jo wara be. Ya sabia ye pula wara gu, bibi yang dulu jinjin piyo baso lo shi, piya shi ye wara di jang jo piya re di tana, pane ba piya. Jang jo piya re di tana, shi ada zi ga, shi tari pula long dia piyo ge re zaka shi re no. ศีลาริบุตรอะลองเนี่ยก็ศีลทศีก็ไม่ได้ศีลพญาเนี่ยเสียธรรมบาวาระขอบาตะเลยสรเจ้าจูปยาเรวาระหลุเปล่าไล่อยู่เนี่ยศีลาริบุตรน่ะเตียไม่เอาล่ะบาเปไล่ลุเลอวิสสาเปไล่ลุบาเปไล่ลุเจ้าเตียเนี่ยจูเตียนี่ก็น่ะเลยตบบ้างหมู่ไม่ใช่อ๋อเจ้าจูเสสะหมู่เสนหน่วยหมู่นี่ไม่ใช่อ๋อเลยบดุพุ่งมาเลย อวิสสาก็พุ่งล้วนนี่นอกจากการสุจิเมยุงนันลักขณะมติดาพุ่งดาอวิสสาพุ่งดาอวิสสายุงนันลักขณะมติดา Pauna awiza, jauhnya lekana,
palakana. Kayonaya lakana solusi, boino berita tibare lakana ye banabashi. Parire neisa doka nada paya lakana. Lakana doma lobiore paya lakana lesoye. Yonaya lakana lo tiameno. Yonaya lakana yonaya amadadi ti donje be neisa. Doka nada kelude ma lakana shi dalo be yona ma le be ba shi le ma shi ula ma ta kelude yau ma boi no ma ta ri shi de tiau ne tiau ne ma tu nyi de ma ta ri ma shi ula ke yona ma le be tu ma ta ne tu be yona lo ti nai ne ma ta di anisa doka nada. Neisa doka nada tabot yari shi ne lo shi ai tabot yari di yautiya do mho badiya le nandiya shounen nanda kuku do pshin hima be shounen diya di chobya nyin wade neiba ma neisa doka nada sura shi la neisa doka nada di bama shi shounen ma be shi le no. Kadira voino neisa doka nada go miembo dwe pao yinno miyama. Yonan ma miye mene yonan lakana miye lo yala. Miye ngwa miye mamla. Tadri yutha. Tadjo vipadana shure vipadana shure sabira. Neisa neisa a doka doka dalo da yoni so ni pyo ni ja. Bhaya neisa le bhaya doka le salo shi. Tigo ma tigo. No? Kailo solusi itu yoni soni itu yoni de nisa doka nada di dege mandiya siapa paye nisa siya male yona ye nisa paye doka le ke nada soye le be nada obyo dale ke yona ye nisa doka nada go mati aung le be beduga pona ke shishi jine no. Dede chacha ji di yau di nane voi no bang di lage jara di kana koi ne ne la jara ne bang miya zwa ne yula o moi de ane bira du bang la jara yin ni zong biyo ba zolo shi ko kana ga loe bira ta cha piya ziya shi la ka to miya ne yin ni de so ta ko kana lau do yin ni bu moi de ane tu ne la jara ti de ti go tu ne doa jara. ကဲသို့တော်လည်းပဲဒီခန္ဓာကြီးမှာရှိနေဖြစ်နေတဲ့ယုံနံတရားတွေရဲ့သဘောလက္ခဏာတွေကြတော့မြင်လားမမြင်ဘူးတိတိချာချာမကြည့်မမြင်ဘူးเนาะဘယ်လောက်ပဲပေါင်းနေပေါင်းနေဘယ်လောက်ယင်းနေနေကဲလူတယောက်အကြောင်းသိဖို့ဆိုလို့ရှိရင်ဘုန်းကြီးတို့သူ့တေချာပေါင်းရတဲ့ပြင်ကယုတ္တဇိုက်လေလေးလာသေးတယ်သူဘယ်လိုနေလဲသူဘယ်လိုပြောလဲဘာတွေလုပ်လဲเนาะဘယ်လိုများတွေးခေါ်နေသလဲဘယ်လိုမဟုတ်လား. ကဲသူအကြောင်းကိုကောင်းကောင်းသိဖို့သူ့ကိုတည်တည်ချာချာလေ့လာရသလိုပဲယုံနံအကြောင်းသိဖို့ဆိုရင်လေဘုန်းကြီးတို့ယုံနံကိုလေ့လာဖို့မလိုဘူးလားသိပါပါဘုရားဒေဆက်ယုံဆိုတာသိရမယ်နေချက်နံဆိုတာသိရမယ်ယုံနံကိုသိပြီးပြီဆိုလို့ရှိရင်ယုံနံရဲ့သဘောသဘာဝလက္ခဏာနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာနေစာဆိုတာကမမြဲတာနေစာဆိုတာပါ မမြဲဘူးဘာလို့မမြဲပြောင်းလဲနေလို့မမြဲတာဘာလို့မမြဲလဲကဲရုပ်ကိုကြည့်လိုက်နံကိုကြည့်လိုက်ခုနကဘုန်းကြီးတို့ညောင်းကိုက်နေတဲ့အချိန်တွေကနေအခု15မိနစ်မိနစ်20လောက်နေလိုက်ပြီးပြီဆိုတဲ့အခါကျတော့နိုင်ဝက်လောက်ရှင်းလာပြီပထမ10မိနစ်လောက်မှာ6လောက်ကပူတယ် แกคุณนายวะมะเนี่ย40รอบชื่อละได้คาจ้ะတော့ทုံจินละดิไม่เปียงล่ะเปียงပါครับเมียโลล่ะไม่เมียโลล่ะเปียงနေဆိုတာဒီไม่เมียโลตะโลเนาะครับแกไม่เปียงรู้ဆိုလို့ရှိရင်ဘုန်းကြီးတို့เมียတယ်လို့ပြောရမှာပေါ့ခုရုပ်ရဲ့သဘာဝเปียงနေတာကိုတည်တည်ချာချာတွေးရတယ်ခုတစ်မျိုးခုတစ်မျိုး ဒီမလာခင်တော့ကခြေနေနဲ့ခုခြေနေနဲ့တူသေးလားဆိုတော့ကအိုက်နေတဲ့အခုအေးခြင်းအေးတယ်ကဲခုအေးနေပေမဲ့လို့ခဏနေကြလို့ရှိရင်အိုက်ခြင်းအိုက်ပြန်တယ်ပြောင်းလေးတွေမျိုးမျိုးဖြစ်နေတာကို
ก็เปียวเนี่ยတော့บาဖြစ်တော့ซินเยดิอัญญิมณียတော့ซินเยดิญญิมณีလို့ရလားရပါဘူးครับကဒီတိုင်းญญิลิပဲနေခြင်းနေတရားမှတ်တဲ့သူတွေဘုန်းကြီးတရိထားကြည့်အတရားအထုတ်တဲ့အချိန်ခါတပြည့်တော်တို့တဏှာဤနှစ်နှစ်ရေမလုံးမရှက်နေခြင်းနေဖျားမလုံးမရှက်ဘဲနဲ့ချမ်းသာသာလေးရှုခြင်းမှတ်ခြင်းနေဖျားဆိုပြီးတော့နေလို့ရလားရပါဘူးครับဘာလို့မရซินเยလို့လားချမ်းသာလို့ซินเยလို့ครับတတ်တာလို့လားမတတ်တာလို့ครับ ก็ไม่ตัดตาราดิบาผิดโลไม่ตัดตาโลมันมีโลสัตว์ไทงาซะมาดิโลทุกข์ยောက်ดาดิไม่ผิดเตื้อวุเนาะครับทุกข์สรามันมีมุตัตตมัตเทไม่ตั้วเบเนอะญูญูพုံพုံเปียงเลณีเดทุ่งลาเดจินลาเดไก่ลาเดนาลาเดปูลาเอลาเดญ้องญาลาเดมู้เวลาเดสรานี่ไม่ผิดวุล่ะไม่ผิดครับไอ้တော့บาผิดโตซินเยเด ပြောင်းလဲမှုကြောင့်ဆင်းရဲတယ်ကဲဒီတော့ဘုန်းကြီးတို့ပြောင်းလဲမှုတွေရှိနေတော့ဆင်းရဲသလိုဆင်းရဲမှုတွေရှိနေတော့ကိုယ်အလိုကြကိုယ်စိတ်တိုင်းကြဖြစ်ရလားဖြစ်ပါဘူးခင်ဗျာအလိုကြစိတ်တိုင်းကြမဖြစ်တော့အတ္တလားအနတ္တဒါပဲအနိစ္စဒုက္ခအနတ္တဗမာကြီးရမှာခန္ဓာမှာကြီးခန္ဓာမှာသိသိချာချာကြည့်လိုက်လို့ရှိရင်အနိစ္စလေ မြင်လာလိမ့်မယ်ဒုက္ခလည်းမြင်လာလိမ့်မယ်အနတ္တလည်းမြင်လာလိမ့်မယ်မမြင်အောင်လို့ဘယ်သူကဖုံးတာမမြင်သေးဘူးဆိုလို့ရှိရင်အဝိဇ္ဇာနည်းနေလားများနေလားမြင်လာပြီဆိုလို့ရှိရင်အနေဝိဇ္ဇာဘာဖြစ်သွားနည်းသွားတယ်ညံပညာတွေတိုးတက်လာတယ်တပြည်းပြည်းချင်းအသိဉာဏ်တွေတက်လာတက်လာတာနဲ့အမျှအဝိဇ္ဇာကရော့စင်းရော့စင်းသွားတဲ့သဘောတလုံးနော် ဒီတော့တိစင်အဝိဇ္ဇာဒီဘာဝဖုံးတော့ကမ္မတက္ကတာသမာဓိဋ္ဌိဉာဏ်ပညာနှိစင်မှာဘာဝဖုံးပါလေယုံတဲ့နံသုံးစင်မှာကြောင်းကျိုးပရိစ္ဆာကိုဖုံးတယ်၄စင်ကယုံနံရဲ့လက္ခဏာကိုဖုံးတယ်နောက်ဆုံးတစင်ဖုံးလန်းတဲ့အဝိဇ္ဇာကြည့်အောင်ဆိုလိုက်ပါတစ္စာ၄ပါးတစ္စာ၄ပါးမတိတာမတိတာဖုံးတာအဝိဇ္ဇာ သစ္စာ၄ပါးမတိတာဖုံးနာအဝိဇ္ဇာသစ္စာ၄ပါးမတိတာဖုံးနာအဝိဇ္ဇာသစ္စာ၄ပါးမြတ်တရားကိုမသိအောင်လေအဝိဇ္ဇာကဖုံးနေအဝိဇ္ဇာဖုံးကွယ်နေရင်သစ္စာ၄ပါးကိုမမြင်နိုင်ဘူး မြင်လားမြင်ပါဘူးခင်ဗျာ။ဟာမြင်နေလိုက်တာသစ္စာ၄ပါးတရားတွေသိကျင်လိုက်တာမြင်နေလိုက်တာဆိုပြီးတော့မမြင်နိုင်တာဘယ်သူကြောင့်ဝိဇ္ဇာဖုံးနေသေးသည်မြင်မှာမလားမြင်ပါဘူးခင်ဗျာ။အဝိဇ္ဇာနောက်ဆုံးတစ်ဆင့်မှာဘုန်းကြီးတို့ပရိသတ်ကိုအစွမ်းကုန်ဖုံးနေတာသည်သစ္စာ၄ပါးကိုမသိမမြင်အောင်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဘယ်နှမျိုး ဒုက္ခသစ္စာဆိုတာဒီဆင်းရဲခြင်းအမှန်တရားသမုဒယသစ္စာဆိုတာဒီဆင်းရဲဖြစ်ကြောင်းမှန်တရားနိရောဓကဆင်းရဲချုပ်ရာအမှန်တရားမဂ္ဂကဆင်းရဲချုပ်ကြောင်းမှန်တရားမရှိဘူးလားရှိပါဘူးခင်ဗျာကဲရှိရှိချင်းနဲ့သိရလားမသိနိုင်ဘူးသိခြင်းနဲ့ရသားနဲ့မသိနိုင်ကြဘူးမြင်ခြင်းရသားနဲ့မမြင်နိုင်ကြဘူးဘယ်သူကြောက်ပါလဲအဝိဇ္ဇာကြောင့်ဝိဇ္ဇာကသစ္စာ၄ပါးကို မသိအောင်ဖုံးတယ်ကဲဒီတော့ဒုက္ခသစ္စာကိုမသိဘူးကဲဒုက္ခသစ္စာကိုမသိဘူးဆိုတော့ဘုန်းကြီးတို့ဆင်းရဲဒုက္ခကိုမသိဘူးဆိုတဲ့အဓိပ္ပာယ်ဟုတ်လားကဲဒုက္ခကိုဒုက္ခမှမသိရင်ဒုက္ခဖြစ်ကြောင်းတွေကိုလုံးနေမှာပဲဆင်းရဲကိုမသိတဲ့အတွက်ကြောင့်မို့လို့ဝိဇ္ဇာပစ္စယသင်္ခါရဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ် မသိနာမလဲတော့ပြုလုံးမှုတွေဖြစ်လာတယ်လို့ပြောကြတယ်ဗောပရိသတ်သမုပ္ပါဒေသနာဘုရားဟောပါတယ်
mati dari dua jam mulu, pilu de. Punyabi tengkara, abu nyabi tengkara, anin sabi tengkara, kudu de le pilu de, aku kudu de le pilu jale. Tilo pilu dah lah, mati lo pilu dah. Wajah ne, makin ne tu de ma, wajah jau pilu jale. Tukar desa ne, temu dia desa gu, mati dari dua jam mulu. Hadaha sinye babe sobira sinye go mati bu. Ta sinye pshi chau ma la lo mati bu. Airo sinye pshi chau ni go lebe. Waino breita ye malo jau la. Ha da sinye pshi chau ni ba lo mati da da cha mo lo. Waisanga mati yao lo tha da mo lo. Sinye pshi chau ni go. Chanda chau lo timi ro lo ni cha. Take jilai lo shi yin tunga chanda chau la sinye chau la. เสียเจ้าโกเสียเจ้าโลตีดานาฉันตาเจ้าโลตีเนราล่ะฉันตาเจ้าโลตีเนราบ่ดูเจ้าเด้วิสาเจ้าอำมันเนราละอำมันเนราไอ้เราอำมันเตียโกบ่ตีหยังบ่ดูเลุฐาตะล้วยตะจ่อผิดเนียงแลบ่ดูก็เลุฐาไอ้สังก็เลุฐาเด้วิสาจ้องเสียกองเด้วิสาโกเปบาโลพะยาขอดาถ้าจ่อเวเนาะตู้ตันชื่อเนลุชื่อบ่อยนูอำมาโกเลเป อำมันทีนเนี่ยอำมันโกเลยอำมันทีนเนี่ยก้าวหน้าโกเลยไม่ก้าวหมู่ทีนเนี่ยไม่ก้าวหน้าโกเลยก้าวเนี่ยทีนเนี่ยตะลุ่มบ่ล่ะตะกะเลเจ้าโลชิยอติจีนเนเนกวาดว่าเดลูจีเนี่ยลุงเหงาตู้เยล่ะอ่าลูจีอติเนี่ยลุงเหงาอติไม่ดูหรอกบ่ลุ่มไม่ดูดงลูจีอติดาก็ตะမျိုးลุงเหงาอติดาก็ตะမျိုး ไอ้หลูเวปุถุชนอตินะอริยะฤาอติตูเตล่ะตูတော့ဘူးလူကြီးတွေကဘဝအတွေ့အကြုံရအတိတဲ့ဓာတ်တွေလုံရင်ဒီကလေးတွေမှာဓာတ်တွေဖြစ်လိမ့်မယ်မြင်သာပြီးပြီးကြားသာပြီးပြီးဘဝအတွေ့အကြုံတွေရှိနေပြီเนาะလက်တွေ့မျက်တွေ့တွေလည်းရှိခဲ့ပြီးပြီမကောင်းတာလုံရင်မကောင်းတာဖြစ်ဒီလမ်းသွားလို့ရှိရင်တော့ဒုက္ခဖြစ်မယ်ဆိုတာသိပြောပေမဲ့တော့လူငယ်တွေက ตะกะเลยจักรโลชิยแล้วมะคันมุไม่ยอมมุเนาะไอ้ตบอเวบ่อยนูอริยะนี่แหละอเมียนเนี่ยปุถุชนนี่แหละอเมียนดูล่ะดูครับแต่เจ้าหมดแล้วตะกะเลยจักรโลชิยอริยะตรอกาวนี่พระอาศาชื่อได้อริยะเนี่ยซ้อมมาต่อเลยเป้ปุถุชนนี่น้าဝင်ล่ะน้าဝင်บุดาริเลุโลชิยไม่ก้าวมุผิดเด้ไม่ก้าวอยู่ฤาไม่รู้ပြောต่อเลยเป้ใต้ไม่ยอมญินหุ้มมาห่อเยล่ะไม่ห่อได้บ่สุบิรอผิดนี่ล่ะดิบ่ตู้จอกเลย မကောင်းတာကိုကောင်းထင်နေတာလေအဝိဇ္ဇာကြောင့်ကောင်းတာကိုမကောင်းဘူးလို့ထင်နေတာလေအဝိဇ္ဇာကြောင့်ဒါဒုက္ခသစ္စာနဲ့သမုဒယသစ္စာကိုမသိလို့နောက်တန်ကနိရောဓသစ္စာနဲ့မဂ္ဂသစ္စာကိုမသိအောင်လေအဝိဇ္ဇာကဖုံးမြန်နေမဂ္ဂသစ္စာကိုမသိတဲ့အတွက်ကြောင့်မို့လို့နိဗ္ဗာန်ရောက်ကြောင်းလမ်းစဉ်အမှန် အစ်မမှန်ဖြစ်တဲ့နိဗ္ဗာန်ရောက်ကြောင်းတရားတွေကိုမသိမမြင်တော့နိဗ္ဗာန်ရောက်ကြောင်းမဟုတ်တာကိုဟုတ်တယ်လို့ထင်နေနိဗ္ဗာန်ရောက်ကြောင်းစစ်ကိုတော့เนาะနိဗ္ဗာန်ရောက်ကြောင်းရေလို့မထင်ဘူးဖြစ်နေတယ်ဒါလည်းဘာလို့ကြောက်လဲကဲတချို့လွဲမှားတဲ့အကျင့်တွေကိုအကောင်းထင်တာကျင့်နေကြအငါတို့လုံနေတာအကောင်းပဲငါတို့ကျင့်နေတာအကောင်းပဲ တို့ကျင့်စဉ်ကမှနိဗ္ဗာန်ရောက်ကြောင်းပဲဆိုပြီးတော့လွဲနေချောနေတာတွေမရှိဘူးလားရှိပါတယ်ခင်ဗျာအေးအဲ့ဒီအလွဲချောတွေကိုအဟုတ်ထင်နေတဲ့သူတွေလည်းမရှိဘူးလားရှိပါတယ်ဘာလို့ဒီလိုဖြစ်နေတာလို့မေဃသစ္စာကိုသိလို့လားမသိလို့လားသိပါတယ်ခင်ဗျာတကယ်နိဗ္ဗာန်ရောက်ကြောင်းအစ်သည်တလမ်းပဲရှိတယ်နိဗ္ဗာန်ရောက်ကြောင်းသည်ဘာသစ္စာလဲမေဃသစ္စာမေဃသစ္စာမသိအောင်ဘယ်သူဖုံးနေ ဝိဇ္ဇာဖုံးတာတော့နိဗ္ဗာန်ရောက်ကြောင်းလမ်းကြောင်းကြီးထင်ထင်ရှားရှားရှိပေမဲ့လို့မမြင်နိုင်ရှေ့သားနဲ့မြင်ရလားမမြင်ပါဘူးခင်ဗျာကဲကိုမျက်စိအောင်မှသိသိရှားရှားကြီးရှိနေတဲ့တုံများတွေတဲ့တွားနေကြတယ်ဟာနိဗ္ဗာန်ရောက်ကြောင်းလမ်းဖုံးနေတာပဲဘုရားပိစေကဗုဒ္ဓယန္တာရှင်မြတ်တွေတွားလိုက်ကြတာဒီလမ်းကြောင်းတိုင်းပဲဒီလမ်းကြောင်းတိုင်းပဲမတော်ဘူးလားမတော်ပါဘူးခင်ဗျာကဲဒီလောက
mati menyembu. Niyona desa neiban sura lebe tinsha zwashi bari toka kadei kinyeine neiban shiula. Ojin diari kine najin diari kine tijin diari kinshi nire neiban
ပြည့်လားပြည့်ပါဘူးဗျာဘသူကြောင့်မမြင်တာလဲမမြင်ပါဘူးဗျာကဲဒီတော့ဝိဇ္ဇာဘုန်းကြီးတို့ဒီ၅ဆင့်၅ကျက်သတ်မှတ်ပြီးတော့ဒါမှတ်ထားတိကျဝိဇ္ဇာသည်ဘယ်ဆင့်ကိုဘုန်းနဲ့ကံနဲ့ကံကျိုးကဲအဲ့ဒီဆင့်ကိုတော့ပြည့်ဘုန်းကြီးတို့ပြိဿကအလွယ်တကူလေးကြုံနိုင်ပြီလို့ဒါမှတ်ထားပါဒုတိယတဆင့်ဝိဇ္ဇာကဘာကိုဘုန်းမြန်လဲ ဒီအစင်းကလည်းပဲတည်တည်ချာချာနာယူလေးလာပြီးတော့လက်တွေ့ကျင့်ကြည့်လိုက်လို့ရှိရင်ကြော်နိုင်ပါတယ်။ဒါယုတ်ဒါနာလို့သိဖို့ကျဇနာနာလေးလာမှသားလို့မရဘူးလား။ကိုယ်နဲ့ဆက်ဆက်နေတာဗာတရား။စိတ်နဲ့ဆက်ဆက်တာ။ကိုယ်မှာဖြစ်တာဗာတရားပါလိမ့်။စိတ်မှာဖြစ်တာ။ကဲတလောက်လို့ကြံမြင့်သိတာအချင်းညုတ်သိတာလို့ရှိရင်ယုံနံသဘောတီးမိခောင်းပြီရှိပြီ။ တရားတစ်စင်းမှာဘုံလွှမ်းနေတာသည်ကြောင်ကျိုးပဋိစ္စတရားကိုပါဘယ်နေရာပဲဖြစ်ဖြစ်ဘုန်းကြီးတို့အကြောင်းနဲ့အကျိုးရှင်းအောင်မြင်ဖို့ရည်ကြီးတယ်။ဒါကြောင့်ဒါဖြစ်တယ်ဒါကြောင့်ဒါဖြစ်တယ်လို့ဒါသေးသေးချာချာသိမကောင်းတာလည်းမလုပ်တော့ဘူး။နော်။ရှောင်ကျင်ပြီးသားပဲ။ကောင်းကျိုးတွေရဖို့အတွက်ဆိုလို့ရှိရင်ကောင်းတာလုံးဝဖြစ်မဲ့လို့သိနာလေတော့ကောင်းမှုတွေကိုလည်းအားရပါရကြိုးစားတယ်။ ဒီတစ်ဆင့်အဝိဇ္ဇာကိုပယ်နိုင်သွားရင်နောက်တစ်ဆင့်သိရမှာကယုတ်နံရဲ့သဘောလက္ခဏာနေစာဒုက္ခအနတ္တရွတ်ဖို့လားသိဖို့လားတတော်တော်နဲ့ဆိုနေဖို့လားသိနေဖို့လားသိနေဖို့ပါဘုရားတချို့ကတရားမှတ်တယ်ဆိုပြီးတော့နေစာဒုက္ခဒုက္ခဒီလိုလေးရွတ်လို့ရလားမရပါဘူးသိနေရမယ်ယုတ်တရားရဲ့မမြဲဘုံ နန္တရားမမြဲဘုံယုတ်တရားဆင်းရဲဘုံနန္တရားဆင်းရဲဘုံယုတ်တရားနန္တရားတို့အစိုးတရားမဖြစ်ဘုံနောက်အစိုးတရားဘယ်လောက်မဖြစ်သလဲကြီးကိုဖြစ်ခြင်းသလိုဖြစ်ရလားဖြစ်ပါဘုရားအာကွာတလို့နေခြင်းနဲ့ရလားဖြစ်ပါတတောက်တသချမ်းချမ်းသာသာလေးအာထုတ်ခြင်းနဲ့စိတ်ပါလက်ပါနဲ့ရှုခြင်းနဲ့စိတ်ဘယ်မှမသွားတဏှာရဲ့ငြိမ်ပြီးတော့မှတ်ခြင်းနဲ့ရရလားဖြစ်ပါဘုရားအတ္တလားအနတ္တလား တဲ့သူလက္ခဏာသူ့သဘောတွေဒါလေးပဲမြင်ရမယ်နောက်တစ်ဆင့်ဘုန်းကြီးတို့နောက်ဆုံးဆင့်ဘာလို့သိရမလဲတစ္စာ၄ပါးကိုသိရမယ်တစ္စာ၄ပါးမြတ်တရားကိုမသိမမြင်အောင်လေဘယ်သူဖုံးလဲကဲဒီတော့အဝိဇ္ဇာဆိုတဲ့သဘာဝအဝိဇ္ဇာရဲ့သဘောသည်ဒီလိုအရာကျယ်တယ်လို့မှတ်ထားပါနော်မိုက်မဲတဲ့သဘောမောင်ကြီးကြတဲ့သဘောမသိမမြင်နားမလဲတဲ့သဘော အတိညာပညာရဲ့စံကျင်ဘက်ဖြစ်တဲ့သဘောတန္တရာဝဆင်းရဲမှာလည်ခြိနှောင်တတ်တဲ့တန္တရာဝထဲမှာလည်ရေမှုနေစေတတ်တယ်တန္တရာဝကနေမကြွမလွတ်အောင်လည်းပဲခြိနှောင်တတ်တဲ့ဒီထဲမှာပဲနစ်မြုပ်နေစေတတ်တယ်ဝိဇ္ဇာရဲ့စွမ်းတတ္တိတွေနားလည်ပြီးတော့ဝိဇ္ဇာကင်းအောင်ကြင်ကြံမဲ့ဝိဇ္ဇာကင်းအောင်အားထုတ်မယ်ပေါ့ တရားဓမ္မနာယူမှတ်သားပြီးမှဆရာသမားတွေရဲ့ဆုံးမစကားနာယူရင်တော့ပထမတဆင့်ကအလိုလိုကင်းပြီသားဒုတိယတဆင့်ဘုန်းကြီးတို့စတင်ကျင့်ရမှသည်ဘာကိုသိဖို့လဲယုံနဲ့နံကိုသိတဲ့စရာစတင်မှဖြစ်မယ်လို့နားလည်ပြီးတော့ကျင့်ကြံပွားများအားထုတ်နိုင်ကြပါစေကျင့်ကြံပွားများအားထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းငြိမ်းရာမှာမျက်နှိပ်ပံကိုလင်းမြန်စွာလွယ်ကူစွာနဲ့ရရောက်နိုင်ကြပါစေလို့ဆုတောင်းပြီးတော့ပ
Bhaunya bhagandu lebandu bhamodandu badiwaka Nobhimya taji bhanami yinju zanidu durasin kudu shien chanukdu yi Idam bhaunya mingalam bhaudam hocha deyaditanam ya onwago Nagamadabhyam hocha yuipuamya chinchyam Paman juga aduyati kudu bhaunya mingaladi Boriya desa li kandisinko bhyasin sukudu puyintam borinya yi ปิสยอุปนิทยามิยะทะภิเมุจฉายาจังก้องยัตเตตัพพันติขอตุสินเสมตุยภิปันสีตะรีอิดัมปุญญะภากินสะพุทธังขอจะตะยะเตตนามะโอวาโกนากัมมะทะภิยังขอจะอยู่ปวามะจิญจังภามันจุโกอะตุยะติกุโตปุญญะมิงคลายีโพภากะโกเลตะติวะกะกะปะมานิทะมะวินิยะมะสวาตัตตะวานันนะมันตะมะรุติ ตุละบันดุชวนลันจิเมวากวะบงสิตวยตะเกตุปีติงเวสิกมาทุ่งเนี่ยไอ้ตายงเตตุละโมจีนุโกบันยะอยู่ไหนญะอะภาสิกงตะดิ
ตุลาตังกุสิกุสิโลญีเวจิตาชวนเปวะลงญะตุญะยุจะอกุมจีเวปะโมทันตุกุสิกนะญะลุยสะภิภิกาจวยมะวามะญะนัยญะอะภาสิกงตะติวาปะโมทันตุลุภิเตมะกานะภิมาสะตวยเลยะแท้เนญะมาฉินโลมะภะตะเรงกะบะตงอองตัตตังคงเนียเนียมาภิละเยวามะวัตตาปัตตะนาอองสุขะกาปิละเย ตาดุตังอองนะไม่ภิอองไม่ได้ตนลองนัยญะบาสิกงตะดี